အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့လောဘကြီးတဲ့တထေးကြီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတုန်းကရွာတရွာမှာသူစည်းရဲတူရှိခဲ့တယ်။သူဟာအလုပ်ကိုအလွန်ကြိုးစားလုပ်ကိုင်းပေမဲ့ကျေဝါချမ်းသာမလာခဲ့ဘူး။ဒါကြောင့်သူဟာနောက်ဆုံးမှာတော့အခြားတမျိုးတရွာကိုပြောင်းပြီးအလုပ်လုပ်ကိုင်းဖို့ဆုံးဖြတ်ပြီးတော့သူ့ရဲ့မိသားစုကိုနှုတ်ဆက်ပြီးတော့ထွက်လာခဲ့တယ်။သူဟာအချိန်တန်ကြာအောင်ခရီးထွက်လာခဲ့ရင်နောက်ဆုံးမြို့တစ်မြို့ကိုဆက်ရောက်ခဲ့တယ်။ထိုမြို့မှာတအိမ်တက်တအိမ်ဆင်းလဲလဲပြီးအလုတောင်းခံနေ။ရာသမျှအလုကိုမရွေးပဲကောင်းမွန်ကြီးပူစွာလုပ်ကိုင်ပေးတယ်။သူရဲ့ကြိုးစားမှုရိုးသားမှုတွေကြောင့်သူထံမှာငွေအမြတ်အများစုမိလာတယ်။သူဟာလုံအားကအဖြစ်ရရှိတဲ့ငွေတွေကစားစရိတ်ကိုနှုတ်ပြီးကျန်ငွေတွေအားလုံးကိုအိမ်လေးတစ်လုံးမှာထည့်ပြီးတော့တင်စေထားတာပေါ့။ကာလာအတန်ကြာတော့သူမှငွေတင်းကားတစ်ထောင်စုဆောင်မိလာတယ်။သူဟာစင်ရံနွမ်းပါတဲ့သူတူဦးဖြစ်တဲ့အတွက်ဒလောက်များပြားတဲ့ငွေတွေကိုတစ်ခါမှမမြင်ဘူးဘူး။ဒီငွေတွေကိုသူ့စီမားထားနေတော့သခိုးသမ ्या တို့လူယူသွားပါကသူ့ရဲ့မိသားစုဒုက္ခရောက်မှကိုလည်းစိတ်ပူတယ်။သူဟာငွေတွေကိုဘလို့သိမ်းဆည်းရမလဲဆိုပြီးအမျိုးမျိုးအကြံထုတ်တယ်။နောက်ဆုံးမှာတော့အကြံတစ်ခုရလာခဲ့တယ်။အဲ့ဒီအကြံကထိုမြို့မှာရှိရဲ့ရိုးသားဖြောင်းမပြီးဂုံတရေရှိရဲ့လို့နမည်ရတဲ့တထေးကြီးတူထမ်းမှာသူ့ရဲ့ငွေတွေကိုအနှံထားဖို့အတွက်ပဲသူကငွေတို့ကိုပိုက်ပြီးထိုတထေးကြီးထံကိုသွားရောက်တယ်။ရောက်ရင်းလူကြီးမင်းခမညာတစိုက်ကျေးဇူးပြုပြီးကျွန်တော်ရဲ့ငွေတို့ကိုတင်ဆက်ပေးစီလိုပါတယ်။ကျွန်တော်အနေနဲ့ဒီမြို့မှာလူကြီးမင်းလောက်ရိုးသားဖြောင်းမတူတဦးမှမတွေ့ဘူးသေးပါဘူး။ကျွန်တော်ဒီမြို့မှာနေထိုင်စဉ်အတွင်းကျွန်တော်ရဲ့ငွေတွေကိုလူကြီးမင်းထံမှာပဲအနှံထားပြရစီကျွန်တော်အိမ်ကိုပြန်ကားနီးကြမှာငွေတွေကိုပြန်ပြီးယူပါမယ်လို့ပြောဆိုလိုက်တယ်တထေးကြီးကလည်းကောင်းပါပြီခမည်းစိတ်ချမ်းသာအောင်ဒီငွေကိုကျွန်တော်လက်ခံထားလိုက်ပါမယ်ခမည်းပြောတာမှန်ပါတယ်ဒီမြို့မှာခမည်းငွေကိုအပိုကျွန်တော်ထပ်ပို့ပြီးစိတ်ချရတဲ့သူတယောက်မှမရှိပါဘူးလို့ပြန်လဲပြောဆိုပြီးငွေတွေကိုလက်ခံထားလိုက်တယ်သူစင်ရဲ့ပြန်သွားတော့တထေးကြီးဟာငွေတွေကိုတိချစွာရေထွက်ပြီးတော့တစ်သားကြီးစလုံးနဲ့ထည့်ထားလိုက်တာပေါ့။နေအနေငယ်ကြတော့ငွေတို့ပိုင်ရှင်သူစင်ရဲ့လည်းသူ့ရဲ့မိသားစုထံကိုပြန်လို့စိတ်တွေပေါ်လာခဲ့တယ်။ဒါကြောင့်သူအနှံထားတဲ့တထေးကြီးထံကိုသွားရောက်ပြီးသူ့ရဲ့ငွေတို့ကိုတောင်းခံတော့ပေါ့။ထိုအခါတထေးကြီးကသူ့ထံမှာငွေတွေလုံးဝအနှံမထားကြောင်းညင်းဆိုတယ်။သူစင်ရဲ့ကလည်းအကြိမ်ကြိမ်တောင်းခံတယ်။တထေးကြီးကလည်းအကြိမ်ကြိမ်ညင်းဆိုတယ်။တထေးကြီးကတင်ယူနေသလားတင်ကျုပ်ကိုဘယ်တော့ကငွေအပ်ဘူးလို့လဲတင်တို့လိုစင်ရဲသားတွေဟာဆွေစဉ်90မျိုး90ငွေတင်းကတရာပြောင်းမြင်မှုတာမှမဟုတ်ပဲငွေတင်းကတစ်ထောင်အနှံထားဘူးတယ်ဆိုတော့ဝေရောပဲမဟုတ်တာတွေလာမပြောပါနဲ့ခမရကျုပ်အိမ်တွေကအခုထွက်သွားလိုက်ပါလို့ပြောဆိုပြီးနှင်ထုတ်ပါလေရောသူရဲ့အိမ်ကအစီကံတွေကိုလှမ်းခေါ်ပြီးသူစင်ရဲကိုရိုက်နှက်ကန်ကြောက်ကအိမ်ပြင်ကိုမောင်းထုတ်စေတယ်အစေကဲနေကလည်းတထေးကြီးရဲ့အမိန်တိုင်းပြုမူကြတာပေါ့သူစင်ရဲ့ခမညာသူစုထားတဲ့ငွေတွေလဲဆုံးအရိုက်နဲ့လဲခံရတာကြောင့်ဝမ်းနဲ့ကြေကွဲမဆုံးဖြစ်ပြီးတလန်းလုံးငိုကြေးလာခဲ့တယ်။ထိုအချိန်မှာပဲသူ့ရဲ့အနီးကလည်းမိမတူဖြစ်သွားတယ်။ထိုမိမကသူစင်ရဲ့ငိုကြေးတန်ကိုကြားတော့အနီးကိုချင်းကပ်ပြီးမောင်ကြီးရဲ့တင်ဟာယောက်ျားတစ်ယောက်ဖြစ်ရတဲ့ဘာကြောင့်များခလေးငယ်တစ်ယောက်လိုဝမ်းပန်းတဲ့ငိုကြေးနေရတာလဲလို့မေးမြန်းတာပေါ့သူစင်ရဲ့လည်းအကျိုးအကြောင်းပြောပြလိုက်တော့ထိုမိန်းမဟာသူစင်ရဲ့စကားကိုအစအဆုံးနားထောင်ပြီးဘာမှမပူပါနဲ့ကျမနဲ့သာလိုက်ခဲ့ပါရှင့်ငွေတွေပြန်ရအောင်ကြံဆောင်ပေးပါမယ်လို့ဆိုပြီးသူ့အိမ်ကိုခေါ်သွားခဲ့တယ်။အိမ်ကိုရောက်တော့ထိုမိန်းမကြီးဟာကြီးမားတဲ့တာကြီးတလုံးကိုယူပြီးသူ့ရဲ့သားဖြစ်သူကိုသားရေအမေတော့ဟောရီလူနဲ့တူတသေးကြီးစီကိုလိုက်သွားလိုက်အောင်မယ်။အမေတို့သွားလို့တအောင်လောက်ကြာရင်အမေတို့နဲ့မလန်မကန်ကငါသာလိုက်ခဲ့ပါငါသားလိုက်လာတာကိုဘသူမှတော့မသိစေနဲ့အမေတို့တထေးကြီးအိမ်ရောက်တဲ့အခါကျရင်ငါသားကလက်မဝင်သေးပဲတဏညာကပုံပြီးဆောင်နေပါတထေးကြီးကဟော်ရီလူရဲ့ငွေတွေကိုပြန်ပေးပြီးအမေယူလာတဲ့တတကြီးကိုတိမ်မိုဟန်ပြင်လိုက်တာနဲ့တပြိုင်နက်ငါသားကထွက်လာပြီးအမေရေအဖေတော့ကလပ်အုပ်တွေကုန်တွေနဲ့တူအခုပဲပြန်ရောက်လာပြီးအမေကိုလည်းခေါ်ခိုင်းလိုက်တယ်လို့ပြေးပြီးလာပြောပါလို့တင်ကြပေးတယ်သားဖြစ်သူကလည်းကောင်းပါပြီလို့ဂရီပေးတာပေါ့အဲဒီနောက်ထိုမိမကြီးဟာတတကြီးကိုကြိုးစားရွက်ပြီးသူစင်းရဲနဲ့သူတထေးကြီးထံကိုဦးတည်သွားကြတယ်သူရဲ့သားငယ်ကလည်းမလဲမကန်းကနေနောက်ရောက်ခံလိုက်ပါလာတာပေါ့
တထေးကြီးရဲ့အိမ်အနီးကိုရောက်တော့ထိုမိမကမိမိဟာဥစွာဝင်သွားပြီးအတန်ကြာမှသူစင်းရဲကလိုက်ဝင်ဖို့ပြောဆိုပြီးတဲ့နောက်တစ်တာကြီးကိုရွက်ကတထေးကြီးရဲ့အိမ်တွင်ကိုဝင်ရောက်သွားတယ်။တထေးကြီးကသူ့အိမ်ထဲကိုဝင်ရောက်လာတဲ့ထိုမိမကိုကြည့်ပြီးကျွန်ုပ်ဘာများကူညီပေးရမလဲကျင်နမလို့တိမ်မွေးစွာနဲ့မေးလိုက်တယ်။ထိုအခါထိုမိမကလည်းတထေးကြီးရှင်ကျမဟာဒီမြို့မှာနာမည်ကျော်ကြတဲ့ကုံတဲကြီးဦးလူလာရဲ့ဇနီးဖြစ်ပါတယ်။အခုကျမရဲ့ခင်မုန်းဟာတခြားအရက်ကိုကုံကူသွားနေပြီးဘယ်နေ့ပြန်ရောက်မယ်ဆိုတာအတိအကျမပြောနိုင်ပါဘူး။သူမရှိတော့မှကျမတယောက်တည်းအိမ်ဆောင်ကြံတော်မို့ညာညာဆိုရင်လဲပစ္စည်းတွေကိုစိတ်မချလို့ကောင်းကောင်းအိမ်မပြောပါဘူး။ကျမတို့အိမ်အနီးမှာလဲတခိုးတွေဟာချောင်းနေကြတယ်။ဒါကြောင့်မို့ကျမတို့ပိုင်တဲ့ပစ္စည်းတွေအားလုံးကိုတထဲကြီးထံမှာလာရောက်အနှံ့ခြင်းဖြစ်ပါတယ်။ဒီတတားထဲမှာကျမတို့ပိုင်တဲ့ငွေတွေအားလုံးနဲ့ရွှေငွေကြောင့်မြေရနာတွေပါပါတယ်။ဒီတတားကြီးဟာအင်မတန်လေးတဲ့အတွက်ကျမမနိုင်တနိုင်နဲ့တည်လာရပါတယ်။ဒါအကြောင်းကျမခင်မိုးပြန်လာတဲ့အခါသူ့ကိုယ်တိုင်တတားကြီးကိုလာယူပါမယ်။အခုတော့တထေးကြီးစီမှာတတားအထားပြရစီလို့ပြောတာပေါ့။တထေးကြီးဟာလည်းတတားကြီးကိုမကြည့်ပြီးအလွန်လေးလံကြောင်းတွေ့လိုက်ရတယ်။သူဟာလောဘကြီးတဲ့သူဖြစ်တာကြောင့်တကယ်လို့သူ့ခင်မွန်းသာလားမယူရင်ငါတော့သူ့ပစ္စည်းတွေကိုအပိုင်ရမှာပဲသူ့ရဲ့ခင်မွန်းဟာအလွန်ချမ်းသာတဲ့သူပဲဒီတတားထဲမှာအနည်းဆုံးငွေတင်ကတထောင်လောက်နဲ့ရွှေငွေရတနာတွေရှိပုံရတယ်ဒါတွေကိုသာငါပိုင်လိုက်ရရင်သိမ့်ဟန်ကြမှာပဲလို့တွေးပြီးကောင်းမီချင်းနမသင်ရဲ့ပစ္စည်းအဥ္စာတွေကိုကျွန်ုပ်သိမ်းဆည်ထားပါမယ်သင်ခင်မွန်းပြန်လာရင်သင်ရဲ့ပစ္စည်းတွေကိုတပြားတစ်ချက်မကျန်ပြန်ပေးပါမယ်လို့ပြောပြီးတတားကိုတုံရင်နေနဲ့လက်နေနဲ့ဆွဲယူလိုက်တယ်။ဒါပေမဲ့ထိုမိမကတတားကိုရုတ်တရက်ပြန်ဆွဲပြီးနေပါအောင်ကျမရဲ့တတားကိုပြန်ရမယ်ဆိုတော့တေးကြပါရဲ့နော်လို့ထမှန်မိလိုက်တာပေါ့။တထေးကြီးကလည်းတေးကြပါရဲ့နှမရဲ့ဒီအတွက်ဘာမှတန်တရာမဖြစ်ပါနဲ့။ဒီမျိုးကလူတွေအလုံးဟာကျုပ်ရဲ့ယူသားမှုကိုတေးကြပါရဲ့လို့ပြန်ပြေးလိုက်တာပေါ့။ထိုအချိန်မှာပဲသူစင်းရင်ဟာအိမ်လေးကိုရုတ်တရက်ဝင်ရောက်လာတယ်။သူစင်းရဲကိုမြင်လိုက်တာနဲ့တထေးကြီးကရုတ်တရက်အကြံရသွားတယ်။သူ့ကိုထိုအမျိုးသမီးယုံကြည်စေဖို့သူစင်းရဲရဲ့ငွေတထောင်ကိုပြန်ပေးလိုက်တာပေါ့။ထိုအခါအမျိုးသမီးကသူ့ကိုယုံကြည်စွာနဲ့အနမ်းမယ်။ဒီလိုဆိုရင်ထိုအမျိုးသမီးရဲ့ပစ္စည်းတွေကိုအပိုင်စီပြီးပွားပေါက်တိုးတော်မယ်လို့ကြံရွယ်လိုက်တယ်။ဒါအကြောင်းတထေးကြီးကစိတ်ချပါနှမ။သင်ရဲ့တသားကိုဒီမှာထားတာကသင်အိမ်မှာထပ်ပို့ပြီးလုံခြုံပါတယ်။သင်ခင်မိုးပြန်လာတာနဲ့တတားကိုချက်ချင်းပြန်ပေးပါမယ်အခုဒီရှိမှရောက်နေတဲ့သူစင်းရဲ့ဟာကျွန်ုပ်ထံမှာငွေရင်းကားတစ်ထောင်အနှံထားခဲ့တယ်လို့ဆိုပါတယ်အခုမနက်သူ့ငွေတွေကိုလာတောင်းပါတယ်ဒါပေမဲ့ကျွန်ုပ်ကသူ့ကိုလုံးဝမမမီလို့ငွေတွေကိုမပေးကြရပါဘူးတကယ်လို့အယောင်ဆောင်ထားတဲ့တကူကိုပေးမရင်ကျွန်ုပ်ဒုက္ခရောက်ပါလိမ့်မယ်သူ့ကိုပိုင်ရှင်အစ်စ်ဖြစ်ကြောင်းသက်သေပြနိုင်တဲ့သူရှင်ရင်တော့ငွေတွေကိုပြန်ပေးပါမယ်လို့ပြောလိုက်တယ်ဒီအခါကုံတဲကြီးကတော့ဟန်ဆောင်လာသူမိမက"အိုးတထေးကြီးဒီသူစင်းရဲကိုလွန်ခဲ့တဲ့နှစ်နှစ်လောက်ကစားပြီးကျမတီးခဲ့ပါတယ်။သူဟာဒီမျိုးကိုရောက်တဲ့အချိန်ကစားပြီးအလုတ်ကိုတိတ်ကြိုးစားခဲ့တဲ့သူဖြစ်ပါတယ်။သူဟာကျမတို့အိမ်မှာလည်းအလုတ်လုပ်ခဲ့ပါတယ်။သူလိန်ပြောတာမဟုတ်ပါဘူး။အလုတ်ကျန်းလုံရလုံလို့သူ့လက်တွေဟာပောက်ပြဲနေတာပဲ။မယုံရင်စစ်ဆေးကြည့်နိုင်ပါတယ်လို့ပြောလိုက်တာပေါ့။တထေးကြီးကလည်းဒီလူကိုသိသလား?ဒါဆိုရင်တော့သူ့ရဲ့ငွေတွေကိုပြန်ပေးရမှာပေါ့ညီလေးရဲ့ငွေတွေကိုအခုပဲပြန်ယူသွားပါလို့ဆိုပြီးသူ့စင်းရဲရဲ့ငွေတွေကတထောင်ကိုပြန်ပေးလိုက်တယ်။တထေးကြီးလည်းကုံတဲ့ကြီးကတော့ဟန်ဆောင်ထားသူမိမဘက်ကိုလှဲပြီးကဲနှမကျုပ်ရဲ့ယူသားဖြာမတ်မှုတွေကိုမြင်မိမဟုတ်လား။နှမကြီးရဲ့ပစ္စည်းတွေကိုရုံရုံတီတီနဲ့သာအပ်ခဲ့ပြီးတော့လို့ပြောလိုက်တယ်။ထို့နောက်တစ်သားကိုလှမ်းညူဖို့ဟန်ပြင်လိုက်တော့ပေါ့။တို့အချိန်မှာပဲအမျိုးသမီးကြီးရဲ့သားငယ်ဟာရုတ်တရက်ပြေးဝင်လာပြီးအမေအင်ကိုခုချက်ချင်းပြန်လာခဲ့ပါအဖေခရီးသွားရာကကလပ်အုပ်တွေကုန်ပစ္စည်းတွေနဲ့တူအခုပြန်ရောက်လာနေပြီအမေကိုခေါ်ခိုင်းလိုက်တယ်လို့အမော်တော်ပြောလိုက်ပါလေရောထိုစကားကိုကြားတော့အမျိုးသမီးလည်းဝမ်းမြဝမ်းသာဟန်နဲ့ကျမခင်မုန်းပြန်လာပြီတဲ့ဒါဆိုကျမပစ္စည်းတွေကိုတထေးကြီးစီမအစီအမလို့တော့ဘူးလို့ဆိုပြီးတတားကြီးကိုရွက်ပြီးတထေးကြီးရှိမောက်ကထွက်ခွာသွားဖို့ဟန်ပြလိုက်တယ်။မသွားခင်သူစင်းရဲ့ဘက်ကိုလှဲပြီးမကောင်းမှုဆိုတာဘတော်မှမတည်မြဲဘူးမောင်ကြီး။အခုတော့လက်တွေပဲမဟုတ်လား။မောင်ကြီးလည်းကိုမျိုးကိုရွာကိုပြန်ပြီးမိသားစုနဲ့တူကောင်းမွန်ပျော်ရွှင်စွာနေထိုင်ပြီးတော့မောင်ကြီးစူးစမ်းထားတဲ့ငွေရင်းနဲ့ဆိုအေးချမ်းချမ်းနေနိုင်ပါပြီလို့ပြောလိုက်ပြီး
သူတို့နှစ်ဦးဟာတထေးကြီးခံကနေထွက်ခွာသွားခဲ့တယ်။သူတို့နှစ်ဦးထွက်ခွာသွားတဲ့အခါတထေးကြီးဟာတခိုးတည်းမကြင်မနှက်ဖြစ်ပြီးကြည်ရင်ခဲ့တော့ပုံ။သူဟာဒေါသတကြီးနဲ့သူ့ရဲ့သပင်တွေမုတ်စိတ်တွေနှက်ခမ်းမွေတွေကိုဆွဲနှုတ်ပြီးပါဇက်ကလည်းငားလောက်ကန်ဆိုးတဲ့သူမရှိဘူး။အားလုံးပိုင်ရပြီးမှဘလို့ဖြစ်သွားတာလဲ။ကုံသေးကြီးကရောတကယ်ပြန်လာလို့လား။ဘာကြောင့်သူကနောက်ထပ်တနားရင်လောက်နှုတ်ကြပြီးမှရောက်မလာရတာလဲ။သူသာနောက်ထပ်တနားရင်နှုတ်ကြပြီးမှရောက်လာရင်ငါတော့သူ့ပစ္စည်းတွေကိုအပိုင်ရပြီးအခုတက်ဖို့ချမ်းသာမှာ။အခုတော့လွဲပြီ။တကယ်ရဏဘုံကြီးနဲ့မှလွဲပြီလို့တတတရေရွရင်အယူတယောက်ပမာဟိုမှဒီမှပြေလွှာနေကြတယ်။လောဘကြီးတဲ့တထေးကြီးဟာသူ့အပြစ်နဲ့သူဒုက္ခခံစားရခြင်းပဲဖြစ်ပါတော့တယ်ကွယ်။အခုတင်ဆက်ပေးမှာကတော့တနာစရာကောင်းသောဘဲငန်းများဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကရွာကြီးတရွာရဲ့ထိပ်မှာရေကန်အကြီးကြီးတကန်ရှိတယ်။ရေကန်ကြီးကကြည်လက်စိမ့်ဆိုပြီးကြာပန်းတွေဘေးရာပန်းတွေဝေဝေစားပွင့်လို့နေတဲ့တိတ်ပြီးလာတာပဲတဲ့။အဲ့ဒီလိုတာယာလှပတဲ့ရေကန်အနီးမှာညညဆိုတော်ဘဲငန်းတအုပ်ဟာရောက်လာပြီးအိတ်တန်းရှာကအိတ်ဆက်အနာယူလေးရှိကြတယ်။ဘဲငန်းတွေဟာအုပ်စုဖွဲ့ပြီးနေကြတာဖြစ်လို့မုတ်ဆိုးတွေကဖမ်းလို့မမိနိုင်ဘူးဘဲငန်းတွေအိတ်တဲ့အခါကင်းဆောင်တဲ့အကောင်တကောင်ကိုအဆောင်ခံလေးရှိရင်ကင်းဆောင်ဘဲငန်းဟာငယ်ရွယ်ဖြစ်လက်ပြီးသူတို့တွေကအငယ်ဆုံးတကောင်လေးဖြစ်တယ်ကင်းဆောင်ဘဲငန်းရဲ့သတိပေးတဲ့အချိန်ဘဲငန်းတွေအားလုံးအိယာကနိုးလာပြီးမုတ်ဆိုးတွေရဲ့ရံကလွတ်ရာကိုထွက်ပြေးကြဖို့ပဲပေါ့တနေ့တော့ဘဲငန်းတွေအိတ်တဲတဲ့နေရာကိုရွာထဲကမုတ်ဆိုးတွေတည်သွားကြတယ်ဒီတော့ဘဲငန်းတွေကိုမိဖို့အချင်းချင်းတိုင်ပင်ကြတာပေါ့ရိုးရိုးပိုင်နဲ့အုပ်ပြီးဖမ်းမှုဆိုတာသူတို့အတွက်မဖြစ်နိုင်ဘူးဆိုတာကိုသိထားတဲ့အတွက်ပရိယေနဲ့ဖမ်းမရမယ်ဆိုတာမုတ်ဆိုးတွေသဘောပေါက်ထားကြတယ်ဒီတော့ဘဲငန်းတွေအေတန်တဲ့နေရာနဲ့မနီမဝေးလေးဘက်လေးတန်ကိုတွင်းတွေတူးပြီးမုတ်ဆိုးတွေကတွင်းတွေထဲမှာပုံနေကဘဲငန်းတွေအိမ်မဲချင်းကိုစောင့်နေကြတယ်ဒီနေ့ဘဲငန်းတွေအိမ်နေတဲ့ချိန်မှာတောင်ဘက်ထောင်တွေကမုတ်ဆိုးကြီးတယောက်ကတွင်ဝါကထွက်ပြီးမီးတိုင်ကိုမီးရှို့ပြီးတော့အချက်ပြလိုက်တယ်။ဒီတော့ကင်းဆောင်ဘဲလေးကမီးကိုမြင်တော့အော်ပြီးတော့အချက်ပေးတာပေါ့။ထကြထကြဟိုမှာမုတ်ဆိုးတွေလာနေပြီတဲ့။ဒီတဲ့ဘဲငန်းတွေအိတ်နေရာကနေကမန်းကရန်နိုးလာကြတယ်။ဘမလဲဘမလဲဘာတွေ့လို့လဲလို့မေးတာပေါ့။မုတ်ဆိုးကဒီတခါဘဲငန်းတွေထံအသိပညာပို့သားသွားပြီဖြစ်လို့မီးတိုင်ကိုထွန်ရာကနေချက်ချင်းငိမ့်ပြလိုက်တယ်။ဒီတော့မှဘဲငန်းတွေအိမ်နီးယားကနိုးလာလို့ကြည်လိုက်တော့ဘာမှမတွေ့တော့ဘူးဟာဒီကောင်အိတ်ချင်မူတူဖြစ်လို့ထော်ရဖြစ်မှာပါကဲကဲပြန်အိတ်ကြအိတ်ကြဘာအန်ဒီအမှမရှိပါဘူးလို့ဆိုပြီးဘဲငန်းတွေပြန်အိတ်သွားကြပြန်နေဒီတခါမြောက်ဘက်ထောင်ကမုံဆိုးကတွင်ထဲကထွက်လာပြီးမီးထံကိုမီးရှို့ပြီးတော့အချက်ပြလိုက်ပြန်နေဒီတွင်ကင်းဆောင်ဘဲလေးကအလန့်တကြားအားလုံးထကြထကြဟိုမှာမုံဆိုးတွေလာနေပြီလို့ထော်ပြန်တော့ပေါ့ဘဲငန်းတွေလည်းအိနီယာကအိတ်ချေမူတူထားကြလာပြန်နေမုတ်ဆိုးကမီးတိုင်ကိုထုံနာတာကနဲ့မီးငိမ့်ပြလိုက်ပြီးတော့ဘဲငန်းတွေကလည်းအန်ရဲ့ရဲ့ရောင်ကိုမတွေ့ရတော့ဘူးပေါ့ဒီတော့ဘဲငန်းတွေကဒီကောင်လေးဒီနေ့ဘာဖြစ်နေတာလဲငါတော့အိတ်ရတာတောင်စိတ်မပါတော့ဘူးကဲကဲအချိန်ရသေးတယ်ပြန်အိတ်ကြပြန်အိတ်ကြဆိုပြီးကင်းဆောင်ဘဲလေးကိုမကြင်မနက်နဲ့လှမ်းကြည့်ရင်တစ်ခါပြန်အိတ်ကြပြန်နေကင်းဆောင်ဘဲလေးကလည်းဟိုကြည့်ဒီကြည့်ကြည့်နေရင်မီးရောင်ကိုတွေးလိုက်ပါရဲ့နဲ့အခုတော့ဘလို့ဖြစ်လို့မီးရောင်ကိုမတွေ့ရဖြစ်သွားတာလဲလို့တွေးရင်ဆက်ပြီးတော့ကင်းဆောင်နေရှာတာပေါ့ကင်းဆောင်ဘဲလေးကငါများအမြင်မားနေတာလားမသိဘူးဒီနေ့ညကြမှခဏခဏဒါမျိုးဖြစ်နေရတယ်ငါအိတ်ချင်တဲ့စိတ်ကိုဖျောက်ပြီးကင်းဆောင်နာတတိထားဆောင်မှဖြစ်မှာဆိုပြီးတတိထားပြီးမအိတ်ပဲဆောင်နေပြန်နေအဲ့ဒီအချိန်မှာပဲအရှိဘက်မုံဆိုးကတွင်ထဲကထွက်ပြီးမီးတိုင်ကိုမီးရှို့ပြီးသူတို့မုံဆိုးချင်းတီအောင်အချက်ပြလိုက်ပြန်နေမီးရောင်လဲမြင်ရောကင်းဆောင်မဲလေးကထကြထကြဟိုမှာရန်သူလာနေပြီလို့ထောက်အော်ရနာပေါ့ကင်းဆောင်မဲလေးကမီးရောင်ကိုတည်တည်ချာချာတွေးမှသတိပေးအောင်တန်ထွက်လာပေမဲ့မုံဆိုးကမီးကိုချက်ချင်းငိမ့်လိုက်ပြန်နေအိမ်နေတဲ့ဘဲငန်းတွေလည်းအိတ်ချေမူတူနဲ့ထလာပြန်ရောဟဲ့ကောင်းလေးဘဲဘက်ကရန်သူတွေလာနေတာလဲဘာမှမတွေ့ရပါလားဒီကောင်တော့ကွာငါစိတ်မရှိတော့ဘူးဘမလဲရန်သူဘဲဘက်ကမှရန်သူရဲ့အရေးရောင်ကိုမတွေ့ရဘူးဒီကောင်ညာတိုင်းအရေးပြက်လို့စိတ်ချောက်ချားနေတာချင်းနဲ့လို့ပြောတယ်တကောင်ကလည်းအေးဟုတ်လိမ့်မယ်ချင်းနဲ့နောက်ညတော့ဒီကောင်ကိုအနာပေးထားအောင်မှဖြစ်မင်းငါတို့လည်းကောင်းကောင်းကိုမအေးရဘူးဒီကောင်လို့တာကဲကဲအိတ်ကြအိတ်ကြ
Pama lem dwe bure. Gain sang belly kamia, hogan lenzo diga lenzurago kanye, hoji digi pinne shari. Palo pitavale. Nago rai, mi yango mi lai daba. Peng and rile tala yo, mi yanga mishiro bupine. Namia, yesi mouni alam dibu. Dida karogwa, the dogu jamie ma bureau made. Gain sang belly ha, eri lo, peng and oji eni lago jinye, tukamia gain sang ya shari. Peng and Oji Garo, a booming game as well, Ebion Nijarabo. Eddie Achema, and now Baga Moso Drenega Tolabi, Mirango Misho Biro, a chapia like Biene. Gains on Belikamia, do me a longo at the Chapo Gibi, Hola Bisoma, Taja Taja, Homa Yandu, Janula Nibi, Miyang Dre Halo, Ta Obian Layo. Gains on Peng and Odele Jayo, any day Peng and Ojile, Alo, any Yaga Tala Jabiami, Pamale Pamale. Dinero Gangangum Eyabu, say down your labide. Peng and Oji at the Lejayo, Mosoga, Tonar and Migo, named the Lejabo. Mi Yango Maduro, Peng and Ojiga say so be, begins on Beng and Lego, why me Yaja Naja, Toja say Jane, Gains on Belile, and Nadia Pippi, Nayaga name Tanaime, Lenny Shari. Peng and Osuga, Hey Gali, Mabila, Bahama Hobe, A Yapia on Lonia. Naruga inibi, Duma in yalo, Narugo by yobi, a yapia on loniam hola. A guru, malayo. The loud out she lara, digama on I am, agango soda lame. Tama, Narugongo iama lusubi. Gains on bang and lego, ma on I am so be, agango a winne soda lido. Gains on belly kamia, palma bema bionime, a yakan ayara, nara got the mu, bazette, a wesodara got the mune, dukamia, neyama bele nia shari. Peng and Oji Gale, ho ho di di ji ye, and a yam shila babu so be, via abio da jabian abo. Peng and we abio da re chain dama, mozo riga, leave a lead and a midi amigo, meet on libi, the owner do a chapia lai jari. Peng and we yaitalo, nasha non edwe, gains on bang a lead gangaro, aim a pion naimo. Mozo re meet on me a chapia lai da gole dride. Leave a lead and a mosuri, don't nega tolabi, by going with Ranzigane, Kainara gule to miare. Tawi me, to bezet tega, a whistle tare dre, to kamia, three bay them of you nine shabby. Mosuri by gone opam de, penga ojidema, to buy your bada shari. Pelo yare penga nigo, mosuri ga, tone yato, alo, de doa shara bogue. A good answer be my girl, a piece of gun number town or tea, so they bow me leave a piparishi. Oh, she don't ah, him when our daughter drama, Gina gong she get it. Two doye, a lomia mare, the penny to bimbo ma, a tile be on the tangari. Two Gina gangha, the ganga pagin GPB, the gangaro, dang it, the gamo. Pagin pide ziga, missy gwenny shari. Arilo, Missy Mimine Paganjigo, Tangenjiga, Asasha Juyarabo. Toaka, Paganjiga, Nadalile, a pay Missy Miminoma, Asasha Juyara, Beme Labino, Lubiore. Tangega, a pigale, Geno Asasha Juyara, Babeme Mabu. A pay Missy Mino, Geno Gangerunga, a piga shaji getabe. A guro, die a lebebo, Lu, Pianbiorabo. Dido, Paganjigale. Nga da li, a kulu di da da, a pe a bo, jung me buzura, pongji ba zi gua. Tabi me, da li go to kuro ma ta ya o me. Da mo di ya a lega jo si guro, pedo ma a sa sha ma do ba ne. Ene ye shi lo ba re. Da nge ji ga le, ho ke ba a pi so bi, a mo me a me me ni la ke re. Da ni ro, ji li ha, a sa sha yi ne, da mo di ya ye a le ma shi de jo mo go, ma te me be yao do ba le yo. To join ye a lemma, a long day yama muija miro, twa jang lare de ya digo miela yaro, sajin lono, manina ampita mire. Dilone, jing eliha, a ritia benzigo dabi, de ya di rigo, a wasabi lade. Bido, a pay a dra, de ya di the long ma you sang larabo. Bido, mimi nide a dicego be a labi, a pay digo jude. Toaka, a pay diga, da. Di de ya diga, the modia a lejong a mahola, lo mire. Da-ji-ga-le, ho-ba-le, pe-lo-pi-ra-bo. A-pe-ji-ga, a-pe-da-gu, da-da-li-ya-ne, pa-lo-do-ya-ra-le-da. A-pe-za-ga-gu-na-ta-ma. A-pe-ro-ma-ga, di-da-pa-na-u-be-si-ya. Da-ge-lo-mya, da-li-da-da-ku-gu-pi-nye, a-pe-le-do-ka-ya-ma-bo. Na-ma-do-a-ne-no-lu-so-ma-re.
ကားကြီးကလည်းဟုတ်ကဲ့ပါအဖေလို့ပြောပြီးနေလာလိုက်တာရပ်ပောင်းများစွာကြာလာခဲ့တယ်။ဒါပေမဲ့ကြီးငယ်လေးဟာထိုကျုံးကတရက်တီကိုစားမိပြီးတခြားတရက်တီတွေကိုမစားကျင်တော့ဘူး။ထိုတရက်တီကိုသာစားကျင်တဲ့စိတ်တွေအရန်ကိုပြင်းပြနေမိရဲ့။ဒါနဲ့ပဲအဖေစကားကိုနားမထောင်ပဲအဲ့ဒီကျုံးစီကိုပြန်သန်းသွားတော့ပုံ။၎င်းကျုံးကိုရောက်တော့စူဖြိုးလာတဲ့တရက်တီကိုအားရပါးရစားလိုက်တယ်။စားရများသွားပြီးအချိန်လဲကြာသွားတယ်။ဒီတော့ပြန်မို့လို့တော့ပေါ့အပြန်မှာအဖေအတွက်တရေဒီတလုံးကိုယူဆောင်လာခဲ့သေးတယ်ကြီးငယ်လေးဟာစားကောင်းကောင်းနဲ့စားရမြသွားပြီးအပြန်မှာမြက်ခုံတွေလေးလန်းလာကတမုတ်တရားကိုလမ်းကြောင်းမကြည့်ပဲပြန်ခဲ့မိတယ်အိတ်ချင်တာနဲ့မိမိရဲ့အပြန်လန်းကိုမမတ်မိပဲပြန်ခဲ့မိရာအထောင်တွေညောင်းလာတယ်အိတ်ချင်တဲ့စိတ်ကိုမထိန်နိုင်တော့ပဲနဲ့တမုတ်တရားရေးပြမောကိုထိုးကြသွားပါလေရောထိုအခါငါကြီးတကောင်ကထိုးချလာတဲ့ကြီးငယ်လေးကိုစားပစ်လိုက်ပါတော့တယ်။အဖေစကားကိုနားမထောင်တဲ့ကြီးငယ်လေးဟာအခုတော့အသေးဆုံးနဲ့သေဆုံးသွားပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။